got me stuck. ရှင်အမြဲအကောင်းဆုံးဖြစ်ရှင်နေစိတ်ဖြစ်တယ်သူကဆယ်လီဘရီတယောက်ဖြစ်တယ်လေအဲ့တော့သူ့ကိုချစ်တဲ့လူတွေကတော့ပြောကြမှာပဲပေါ့နော်အဲဆိုတော့ပြီးတော့လည်းခေါ်လည်းပထမဆုံးပြောခံရမှာပေါ့ဆိုတော့ဒီနေ့ကလည်းလူတချို့တွေလည်းလူဗီဒီယိုအာလူဆိုးရယ်လူမှားဟုတ်လို့လည်းထုတ်နေဆိုတော့ဗီဒီယိုကတော့လူရီကလူချင်းရောတနည်းကဲခဏရယ်ဆိုပြီးတော့အောင်ဆိုတော့လည်းသိပြောတော့အမကတော့ဟုတ်မှုရှိခ
ရှင်ချင်းမမတူတာဆိုတော့ beauty ကအဲ့လိုနည်းနည်း beauty က open minded ဖြစ်တယ် beauty ကို beauty အဲ့လိုမျိုးနေရာတွေသားအလိုက်လိုက်လွန်ကြီးချွေအောင်နေတတ်တဲ့အချင်းရှိရပါတော့အဲ့တော့ညှိယူရတာတိတ်တော့မရှိဘူးဟုတ်ဘာမှခံစားရတော့ဆိုတော့ Asian next top model မှာတော့အဲ beauty ကအရင်စိတ်ပျော့တယ်အခုခုဆိုရင်သူများကအဲ့လိုမျိုးနည်းနည်းပြောတာနဲ့ညှိရေပေါက်ကြတဲ့အချိန်မှာပါတယ်အခုကျတော့အဲပြောတာညားသွားခါကျတော့အဲကျော့ပေါ်စင်ကနာစင်ရွှေရနာဆိုင်ရဲ့ The Capital Mall မန္တလေးစင်ရွှေရနာဆိုင်တစ်ဖွံ့ဖွဲကြီးကိုလာမယ့်ဇန်နဝါရီလ12ရက်နေ့13ရက်နေ့နဲ့14ရက်နေ့တို့မှာနိုင်ငံကျော်လူပညာရှင်များစွာဖြင့်စီကားတန်းငယ်စွာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။ဆောက်ကွယ်ဝယ်ထူးအစီအစဉ်အနေဖြင့်စက်သိန်းကျပ်ဝတ်ထဝယ်ယူအားပေးတာနဲ့ရွှေကောင်းစည်းကိုလက်ဆောင်ရရှိမှာဖြစ်လို့ပွဲသုံးရက်အတွင်းလာရောက်ဝယ်ယူအားပေးသော customer များကိုငွေသားစက်သိန်းကျပ်ဆယ်စုစုစုပေါင်းငွေသားသိန်း100ကျပ်တတိကိုမဲဖောက်ပေးသွားမှာဖြစ်ပါတယ်။ဒါအပြင်စိတ်နဲ့ဝိုင်းကိုရှိပြုခြင်းများကိုအလဲစီးမှုပါဆက်မှုကိုစာရင်းပေးသွားမှာဖြစ်ပါတယ်။ထူထောင်ကန်ဆောင်မယ့်အနေဖြင့်ငွေသား300ကျပ်စုကြီးကိုလည်းထက်စိတ်ကတူတူပေးရသွားမှာဖြစ်လို့စိတ်နှံတော်ရဲ့စိတ်ရွှေရနာဒီဇိုင်းအစ်စ်တွေကိုအတန်ဆုံးနဲ့ရောက်ပြီးမှမို့ရနာစစ်သူများကိုလာရောက်အားပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။ဒီကိုပြန်လာတာဟုတ်ကဲ့အလဲပြန်အစတော့အလဲပြန်လာပေါ့နော်။ပြီးတော့ဒီမှာလည်းလှုပ်ရှားလို့လေးရှိရတယ်ခဏလေးနည်းနည်းကြာကြာလေးဖြစ်တာရှိပါ့မယ်။အခုကကြတော့ညိုက်ထားတာဟိုရှော့ကမ်ပိန်းလေးထပ်ဖို့ရှိတယ်။ပြီးတော့တခြားဟို beauty shoot လေးရိုက်ထားရရှိခဲ့ runway ကအခုဒီ fashion week ကိုတော့လုပ်ပြင်မှာမထင်ဘူးဒီကောင်ပါလို့ဆိုတော့မြန်မာနိုင်ငံပြန်ရောက်နေပြီလေဟုတ်ဒါလို့အားပေးတဲ့ဟိုတယောက်ချင်းစီတိုင်းတော့အရင်ကျေးဇူးများကြီးတော့တင်တာပေါ့ဟိုကိုပြောမိရအောင်ပေါ့နော်အဲအနေချင်းပေါ့လို့ဟိုဒူကလို့ကိုရောက်သွားတဲ့နေရာရောက်သွားပြီးရောရှင်ရှင်ကကျတော့လို့လိုချင်ပို့လိုချင်တာတော့ရှိနေရပေါ့နော်ခိုင်ကြရင်လေကိုအရင်နည်းနည်း harsh ဖြစ်တာပေါ့ပြောရရင်ဗီဒီယိုငါတစ်ချက်ကြိုးစားရမယ်တစ်ချက်ကြိုးစားရမယ်ဒါပေမဲ့တစ်ခါကြရင်ကိုတငယ်ချင်းကို agent တွေကဗီဒီနေတလောက်ထိလောက်ထားတာတလောက်တလူလို့ဆိုသူကပြန်ပြီး remind လုပ်တဲ့ခါကျရင်ဟောဟုတ်တယ်လို့ကိုပြန်ပြီးတော့ငါ့ကိုငါပြန်ပြီးတော့share လုပ်ရမယ်ဆိုပြီးတော့ကိုရောလို့ပြန်ပြီးတော့ဒီခါလေးအားပေးဖြစ်နေတော့အလုံးပါဆိုပြီးတော့ဗီဒီယိုကတစ်ခါမှလို့အခက်ခဲတော့ကြုံရတာမရှိဘူးဘာလို့လဲဆိုတော့ဒီမှာ team work အရင်ကောင်းတယ်ပြီးတဲ့ခါကျတော့အရင်ပြောရမလဲခွာချတာတော့တနိုင်ငံနဲ့ဗီဒီလုံနေတဲ့နိုင်ငံတွေကတိကျတဲ့နိုင်ငံတွေပြူကြပေါ့နော်အဲ့တော့အလုံးလုံးပုံလုံးပြီးတော့ခွာသွားတယ်ဒါပေမဲ့ကိုကမော်ဒယ်တိုင်းကနေရာတိုင်းမှာလိုက်ရောညီထွေအောင်နေရတယ်ပေါ့နော်အဲ့တော့ဒီ flexible ဖြစ်ရတဲ့အတွက်ဒီလေအဲ့တိုင်းပဲအဲ့တိုင်းလေးပဲလိုက်လုပ်သွားလိုက်တာအဲ့တော့ခက်ခဲတာဆိုတော့မိသားစုနဲ့ခွဲရတယ်ပြီးရခါကျတော့အစားအသောက် beauty ကမြန်မာအစားစာရင်တိတ်တယ်လို့ငပီရေလို့အဲ့လိုမျိုးငပီထောင်းလို့မြန်မာနိုင်ငံမှာကြီးပြီးတော့ဝေးပြီးတော့ကြီးလာတဲ့အတွက်ဒီလိုမျိုးအစားအသောက်တွေကိုမှန်းနေအဲ့အဲ့တော့ beauty တွေကခက်ခဲဆုံးလို့ပြောတော့ model ဆက်မဖြစ်ခင်တော့ကိုလို့လှတယ်လို့တစ်ခါမှတော့အဲ့လိုမတက်ငင်မှတ်ခဲ့ဘူးပေါ့နော်အခုချိန်ဒီလဲအဲ့လိုငါ့ကငါလှတယ်ဆိုပြီးတော့လို့တော့စိတ်တော့မရှိဘူးဒါပေမဲ့အဲ့လိုအလုပ်မှာဆက်ဆက်ချင်းဘယ်ပြောရမလဲကိုယ့်ရဲ့အလုပ်ကပြန်ပြီးကိုယ့်ကိုပြန်ပြီးတော့ confidence ပြီးသွားတာပေါ့နော်တွေကနင်းလို့ဘယ်လိုလမ်းသွားတယ်အလုပ်ရောက်တယ်တွေကအဲ့လိုကိုယ့်ကို compliment ပေးကြတဲ့ခါမှာဩအယုံဆိုးပါဘာအယုံဆိုးပါဘာခါလေးလေးကြည့်ကောင်းနေတဲ့ပါတယ်ပေါ့အဲ့လိုတော့ခံစားမိရအောင်ကိုကိုရမ်းမနှားနေပါရဲ့ဆိုတော့စိတ်ကြီးတော့မရှိဘူးငငယ်တော့ကျတော့အဲ့လိုမြန်မာနိုင်ငံရဲ့ beauty standard ထဲမှာလည်း beauty ကပါတယ်လို့ကိုမတတ်မဲ့ခဲ့ဘူးပေါ့နော်ငငယ်တော့အခုပြောတော့အဲ့တော့ကိုတငငယ်ချင်းညာနင်းကြောင်တောင်နဲ့ဘာဖြစ်လို့အဲ့လိုမျိုးအရန်လိုက်ပြီးကျေးဇူးတင်ရလဲဘာလို့လှရပြောလဲနင်းမနင်းမနင်းမသိဘူးလားအဲ့လိုပြော
ခါလေးကျရင်အဲ့လိုသူများကကိုယ့်ကိုပြန်ပြီးတော့ပြန်ပြောတဲ့ခါမှာကိုယ့်ကိုလို့ကောင်းတဲ့ဟိုလိုမျိုးချီးကျူးစကားလေးကြားတဲ့အချိန်မှာကိုယ့်ကိုလို့လက်ခံလာပါတော့ကိုကပြန်ပြီးတော့မဟုတ်ဘဲနဲ့ဘေးပတ်ဝန်းကျင်ကိုယ့်ကို support ပေးသွားတာပေါ့ဒီနေ့အမမဟော့ပေါ်စားတယ်နောက်တစ်ရက်ကျရင်နောက်ခုထပ်စားကြတယ်အော်ဒီနေ့ကဟော့ပေါ်စားနိုင်မှာဟော့ပေါ်စားနိုင်မှာအဲဒါပေမဲ့ဟော့ပေါ်စားပြီးလို့ရှိရင်နောက်တစ်ရက်ကျရင်မှနောက်တစ်ခုစားကြတယ်အဲ့လိုပဲပြည်လဲအော်ငါဒီနေ့ဒီလုပ်ကိုဒီ client နဲ့ငါလုပ်နိုင်အောင်ကြိုးစားမယ်အဲ့လိုရောက်သွားတဲ့ခါကျတော့ဩဒါပြီးတော့နောက်တစ်ဆင့်ပေါ့အမြင်လူချင်းတက်မှတ်မှုတွေကအရင်များနေရပါတော့အဲ့တော့အမြင်အဲဒီပေါ့အမြင်လို့ဟိုခင်ဗျကြိုးစားခြင်းတည်းရဲ့ဒီတက်ပို့ပြီးအောင်မြင်ခြင်းတည်းရဲ့တို့တို့ကတော့သူက celebrity တယောက်ဖြစ်တဲ့အတွက်အဲ့ရ paparazzi တွေကတွေ့တော့လို့မသိရချိန်မှာရိုက်သွားတာပေါ့နော်မသိလိုက်ဘူးအချီလာအဲ့ဒါဆိုတော့သူလည်းလူတယောက်ကိုလည်းလူတယောက်ပဲဆိုတော့အဲ့လိုပြင်မှာပြီးတော့သူနဲ့လည်းရှင်းနေရဲ့ဆိုတော့ပြင်သွားပြီးကော်ဖီတောက်ကြရဲအဲ့တော့လည်း music video လည်းမရရသေးဘူးပေါ့နော် music video ကြောင့်ပြောတယ် Loki Sa ဆွေးနွေးရဲပြီးတော့သူနဲ့ကလည်းအဲ့လိုဟိုရှင်းနေရဲ့ပေါ့နော်ဆိုတော့အဲ rumors ကတော့ rumors ပါပဲသူပေါ်အမြင်ကသူကအရန်ဘယ်လိုပြောရမလဲသူကအရန်သူနဲ့ရှိမလို့ရှင်လို့ inspire ရရင်ဖြစ်တယ်။သူကအဲ့လိုမျိုးဘယ်လိုပြောရမလဲ။ခါလေးကျတော့ရှင် model ဖြစ်ပြီးတော့သူကစားခြင်းတရားစားခြင်းသူကလုပ်ခြင်းဆိုသူကအမြဲလို့သူကရန်စောင်းတော့လို့ပဲလို့ကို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 ခုခဏကိုထိန်းနေအဲကျမ်းမာရေးလိုက်စားတယ်အဲမျိုးပေါ့။မြဲသူတင်ကြားပေးရပေါ့နော်။မလုပ်ရမယ်နေဒါအတွက်အဲဒီလုံးတော့ဆိုရင်နင်ဒီမျိုးရေးစားနေလို့မဖြစ်ဘူးဘယ်လိုမျိုးအရှိန်နေပြီးတော့အဲပြောတော့လမ်းပြပေးရပါတော့အဲ့တော့သူနဲ့တွေ့လို့ရှိရင်အမြဲအကောင်းဆုံးဟိုဖြစ်ချင်တဲ့စိတ်ဖြစ်တယ်ဆောက်တော့နင်းနေရောရှိရဲ့နောက်ပိုင်းကျတော့ तू က celebrity တယောက်ဖြစ်တယ်လीအဲ့တော့ तू ကိုချစ်တဲ့လူတွေကတော့အဲပြောကြမှာပဲပေါ့နော်အဲဆိုတော့ပြီးတော့လည်းခုကလည်းပထမဆုံးပြောခံရမှာမဟုတ်ဘူးဆိုတော့ဒီနေ့ကလည်းလို့တချို့တွေလည်းလို့ beauty ကိုအာသူဆိုရုံမဟုတ်လို့လာပုံနေဆိုတော့ဒီရီကတော့အဲ့လိုလူရီကအဲ့လိုချင်းမခဏရခဲ့ခဏရဆိုပြီးတော့အောင်လဲဆိုတော့အဲ့ပြောတော့အမရတော့ဟုတ်မှုရှိတော့ဒီမှာပြီးတော့ရန်စိတ်ဝင်စားရယ်ဒီမှာပြီးကသူကအဲ့လိုမျိုးသူက nature ရမ်းတိုက်တဲ့အတွက်ဒီရီကဒီမှာနိုင်ငံလာလဲဗကန်ရွှေကုံပြည်ရွှေကုံပြာပြီးတော့ပြင်းလွင်တောင်ကြီးအဲ့သူအိတ်ကြောင့်နေပြီးတော့သူအမြင်လို့ Google မှာ search လုပ်ပြီးအော်ဒီနေရာလေးကောင်းတယ်ကန်းကြီးရရမြလာသူကလူမျိုးရှည်ကြိုက်တယ်ပြီးရင်လို့အဲလူမျိုး rock climbing လို့ ਆ ကြိုက်တယ်ဆိုတော့သူက nature သမားဖြစ်တဲ့အတွက်ဒီကလာခဲ့ဒီနှစ်မဟုတ်ရင်တော့နောက်နှစ်လာခဲ့သူကလာခဲ့မယ်ဆိုပြောတယ်အဲ့ဒါတော့မပြောတတ်သေးဘူးသူငယ်ချင်းနေလာမှာပေါ့ညညရာတော့အဲ့လိုဘယ်လိုပြောမလဲအဲ့လိုငယ်ချင်းနေတော့မှတစ်ခါလေးငယ်ချင်းချင်းချင်းနဲ့ညှိသွားတာပဲเนาะသူနည်းကလည်းကိုနည်းကရင်းနေလို့ဆိုတော့အဲပြူရတာမနိပါဘူးဒီဘီဘောမှာအဲ့လိုမျိုးတငယ်ချင်းနဲ့ညှိရတာမရှိခဲ့ဘူးအာရင်ချင်းမှမတူတာဆိုတော့ beauty ကအဲ့လိုနည်းနည်း beauty က open minded ဖြစ်တယ် beauty ကို beauty အဲ့လိုမျိုးနေရာတွေသားအလိုက်လိုက်လွန်ကြီးချွေအောင်နေတတ်တဲ့အချင်းရှိရပါတော့အဲ့တော့အာညှိရတာတိတ်တော့မရှိဘူးဟုတ်တော့တင်ရအဲ့လိုသူမမဟုတ်ဘောနော် beauty ကနိုင်ငံညားမှာဆိုရင်ဒီမှာအာ beauty ရဲ့အခင်ဆုံးတငယ်ချင်းအီသီယိုးပီးယားကောင်မလေးဆိုရယ်သူဆိုလဲကိုယ်နဲ့အစားတောက်မတူဒါပေမဲ့ဘာဖြစ်လဲဆိုတော့ကိုကလည်းအဲကို့အစားတောက်ကိုပြရတယ်သူလည်းသူ့အစားတောက်ပြရတယ်တယောက်နဲ့တယောက်အာဟို appreciate လုပ်ကြရယ်ဘောနော်ပြီးတော့သူမမဟုတ်တခြား model တွေလည်းအာနိုင်ငံမတူတဲ့တွေအကုန်လုံးတနေရာမှာလာစုနေကြပြီးတော့လှုပ်လှုပ်ကြရဖြစ်တဲ့အတွက်တယောက်နဲ့တယောက်ကအာမတူတဲ့ဟာတွေရဲ့အဲအတွက်ပြောရမလားအဲတိုင်းတိုင်း appreciate လုပ်ပေးကြရဲဘာမှညှိပါတာရေတော့မရှိဘူးခေါ်ရ new year ပြီးတဲ့ခါကျတော့အဲ agency agent ကတော့နော် agent နဲ့ meeting တော့မထိုင်ရသေးဘူးကွာဒီနှစ်အတွက် beauty ဘာလုပ်ချင်လဲသူတို့ရဲ့အဲစိတ်ကူးနဲ့ beauty စိတ်ကူးနဲ့ဒီနှစ်တော့ဘယ်သွားမယ်ဘာလုပ်မယ်အဲ့ဒါရောအခုကျတော့မဆုံးဖြတ်ရသေးဘူး close ရကျတော့ဒီတားစုနဲ့အတူတူနေမယ်ဒီရောက်လာပြီးတော့နည်းနည်းအလုပ်လေးလုပ်သွားမယ်ဒီမှာပြိတ္တရှိမှာနည်းနည်းလေးအဲအလုပ်လုပ်သွားမယ်ပေါ့နော်ဟုတ်ဒါကတော့အခုရင်းရရင်လားဆိုတော့နော် Lawyer ရဲ့ Beauty Profession ကတော့ Modeling ပဲပေါ့နော်ဒီ Modeling ကိုပို့ပြီးတော့အဲဒီတကြားအလုပ်ကိုပဲစိတ်ကူးရှိရတယ်ဒါပေမဲ့အဲရှေ့လျှောက်ခါတော့
ကျိုးပြီးတော့ပြောတတ်လို့ပါဘာမှမခံစားရတော့ဆိုတော့အေးရှန်နက်ဆော့မော်ဒယ်မှာတော့အာဗီရီယာရန်စိတ်ပျော်တယ်အခုခုဆိုရင်သူများအာလိုမျိုးနည်းနည်းပြောတာနဲ့ညည်ပေါ့ကြိုက်တယ်မှာပါတယ်အခုကျတော့အာပြောတာများလာခါကျတော့အာပြောပေါ့အာဗီဒီယိုအားပေးနေကြရဲ့ပရိသတ်တွေဘလို့ပြန်နေပြီးတော့အာကျေးဇူးများတင်ပါတယ်လို့နောက်လည်းဆက်ပြီးအားပေးကြပါအောင်လို့လုပ်တဲ့အားကြီးကိုရှိပါတယ်လို့ပါ